စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်အာဏာရှင်စနစ်ကိုတော်လှန်ပုံကန်ကြတဲ့အဖွဲ့တွေဟာမြန်မာပြည်နှံ့ကဒေသတော်တော်များများမှာထွက်ပေါ်လာခဲ့ပါတယ်။အဲ့ဒီထဲမှာကရင်နီပြည်နယ်ကိုအခြေပြုပြီးပေါ်လာတဲ့ကရင်နီမျိုးသားများကာကွယ်တပ်ကန်ဒီရဲ့ဟာအားကောင်းတဲ့အဖွဲ့တစ်ခုလည်းဖြစ်ပါတယ်။ကန်ဒီရဲ့ဖွဲ့စည်းတည်ထောင်တာတနစ်ကျော်လာတဲ့အချိန်မှာအဖွဲ့စည်းအခြေအနေကဘယ
ာဝန်ယူထားတဲ့ခွန်ပီထုကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ဟုတ်ကဲ့ပါဆက်အနာသိမ့်ပြီးနောက်ပိုင်းပေါ်လာတဲ့တော်လိုင်းအဖွဲ့တွေထဲမှာခရီးနီမျိုးသားများကာကွယ်တဲ့ KNDF ကအရင်အားကောင်းတဲ့အဖွဲ့ဖြစ်နေတာကိုတွေ့ရတယ်ပေါ့နော်ဒီလိုမျိုးအဖွဲ့စည်းတစ်ခုဖြစ်စပြီးတည်ထောင်ဖို့ဘလိုမျိုးစိတ်ကူးရခဲ့လဲခင်ဗျာစစ်ကောင်စီဖက်ကပေါ့နော်အနာသိမ့်ပြီးရဲချင်းမြို့မှာကျွန်တော်တို့ပြည်နယ်မှာရှိတဲ့လူငယ်လူထုတွေများကဆန္ဒပြပွဲတွေဆန္ဒပြမှုတွေပေါ့နော်အတီးတီးလှုပ်ဆောင်ခဲ့ကြတော့ပေါ့လှုပ်ဆောင်ရင်းနဲ့အဲ့ဒီမှာအကြမ်းဖက်ပြုခွင်းမှုတွေနောက်ဒီမတရားပေါ့နော်ဒီတပ်ဖြတ်မှုတွေလက်လူစပယ်ပေါ့နော်ဒီနေနည်းမှုတွေဖြစ်လာတဲ့ချိန်မြို့မှာဒီတော်လှန်ရေးကိုကျွန်တော်တို့မလုပ်လို့မရတော့ဘူးပေါ့နော်ဒီအကြမ်းဖက်တဲ့အနာရှင်ကိုကျွန်တော်တို့အကြမ်းနည်းနဲ့ပေါ့နော်ဒီအခုခံတော်လောင်းချင်းတာလင်းတရှိဖြစ်ဖြစ်တယ်ဆိုတော့အခုကျွန်တော်တို့တော်များကယုံကြည်တဲ့အတွက်ပေါ့နော်ဒီလူငယ်တတိကဒီလက်နက်ကင်ဖို့ပေါ့နော်ဒီတော်လောင်းရေးလုပ်ဖို့ကိုပြင်ကြတယ်ပေါ့နော်ပြင်တော့ကျွန်တော်နဲ့သူပေါ့နော်ဒီတပိတ်ကော်မတီမှာရှိတဲ့လူတော်များကလည်းဒီလိုစဉ်းစားပြီးမှဒီဒီတော်လောင်းရေးဆက်လုပ်ဖို့ပေါ့နော်ဒါစစ်ကူကြတယ်ပေါ့လောက်တာကတော့ပရမရုံတော့ဒီရတဲ့လက်နဲ့ဒီရာကနန်းလောက်ကိုပေါ့နော်ကျွန်တော်တို့စုလိုက်ပြီးမှတယင်းတယင်းနေရင်စာလောက်ကိုပေါ့နော်ဒါဖွဲ့ဖို့ကျွန်တော်တို့ဆုံးဖြတ်ခဲ့ကြတယ်ဒါပေမဲ့ဟိုကျွန်တော်တို့နီးသူပေါ့နော်ခြားတော့မြို့နယ်တီးတီးကလူငယ်တွေဒီအင်အားစုတီးတီးကလူငယ်တွေကလည်းဒီလိုပဲပေါ့နော်ဝိုင်းစင်စားကြတဲ့အတွက်သူတို့တွေအလုံးကိုခေါ်တွေ့တဲ့ချိန်မျိုးမှာသူတို့တွေအလုံးနဲ့ပေါ့နော်ချစ်ဆက်အလုပ်လုပ်တဲ့ချိန်မှာသူတို့တွေအလုံးကဆန္ဒတစ်ခုတည်းဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့နာမည်ကိုပေါ့နော် KNDF ဆိုပြီးနာမည်ကိုယူလိုက်ရတာပေါ့နော်ဒါ KNDF ကတော့ဒီ Greeny B ပေါ့နော်ဒီအသေးပဲကိုယူသားတယ်လို့ Greeny B ထဲမှာရှိတဲ့မျိုးနွယ်စုပေါင်းစုံပေါ့နော်ပြီးတော့တိုင်းဒေသပေါင်းစုံလူမျိုးပေါင်းစုံတွေပေါ့နော်ဒါကို Nationality ဆိုပြီးမှပေါ့နော်ဒီအမျိုးသားများဆိုပြီးနာမည်ကိုယူပြီးမှပေါ့နော်ကျွန်တော်တို့ကာကွယ်ရေးတပေါ့နော်ဒီ KNDF ဆိုပြီးနာမည်ကိုကျွန်တော်ယူလိုက်တာဖြစ်တယ်ဟုတ်ကဲ့ပါအခုလက်ရှိ KNDF မှာတရင်တွေအများကြီးဖွဲ့စည်းထားတာကိုလည်းတွေ့ရတယ်ပေါ့နော်ဆိုတော့အခုလက်ရှိ KNDF ရဲ့စုဖွဲ့မှုအင်အားကဘယ်တိုင်းတာတွေရှိလဲခင်ဗျဒီနေ့ဒီချိန်မှာတော့ကျွန်တော်တို့ KNDF ကစုဖွဲ့မှုက Greeny G လို့ခေါ်တဲ့ကြားပြည်နယ်နဲ့ဒီရှမ်းတောင်ဒေသတချို့တွေမှာပေါ့နော်ကျွန်တော်တို့ဒီတပ်ဖွဲ့စုဖွဲ့မှုတွေနေရာတိုင်းမှာရှိနေတယ်အကြီးရွာတွေမှာလမ်းပေါ်မှာမြို့အတွင်းမှာပေါ့နော်ရှိတယ်နောက်ကျွန်တော်တို့ဒီတိုက်ရင်အလုံးပေါင်း20တရင်ပေါ့နော်ဒါဟာပြစ်လာပြီးမှလင်းနေဒီပိုင်းမှာလဲပေါ့နော်ကျွန်တော်တို့တင်းတင်းပေါ့နော်ရှိနိုင်တယ်ဟိုစုဆောင်ထားတဲ့ကြီးစံတွေချို့လဲပေါ့နော်တင်းတင်းရှိလာတဲ့တွေ့ပေါ့နော်ဒီနေ့တိုက်ပွဲတွေမှာကျွန်တော်တို့အောင်မြင်မှုတွေပူရတယ်ကျွန်တော်တို့ကတိုက်ရင်တရင်ကိုပေါ့နော်ဒီဟိုတိုက်ရင်20တရင်မှာတိုက်ရင်တရင်ကပေါ့နော်ဟိုအနည်းဆုံးဟိုမရှိဟိုအင်ပြအပြည့်မဖြစ်တဲ့တိုက်ရင်တွေကရှားပါတယ်ပေါ့နော်ကျွန်တော်အင်ပြအပြည့်နဲ့ဖြစ်စည်းနိုင်တဲ့တိုက်ရင်တွေရှိတယ်အခုချိန်ထိကျွန်တော်တို့ဒီလက်မှတ်ထိုးထားပြီးမှပေါ့နော်ကျွန်တော်တို့ KNDF ကိုဟိုဒီဝင်ပြီးမှပေါ့နော်ပါဝင်ခြင်းနဲ့ဒီစစ်မှုထမ်းခြင်းနဲ့ဆိုရင်ကျွန်တော်တို့နေ့ပေါ့နော်လက်မှတ်ထိုးပြီးမှပါဝင်ဖို့ပေါ့နော်ဖိတ်ခေါ်တယ်အဲ့ဒီမှာပါဝင်တဲ့အင်အားအလုံးပေါင်း 8,000 ပေါ့နော်ကျွန်တော်တို့ဒါအကြမ်းဖြစ်ဒီစီရင်ရှိတယ်ကျန်တဲ့ဟာတော့ကျွန်တော်တို့ဒီထင်ချန်တယ်ပေါ့နော်ဆိုတော့ဒီဟာလေးကိုတော့ကျွန်တော်တို့ဟိုပြောလို့ရပါတယ်ခင်ဗျဟုတ်ရှိပါလေဟုတ်လက်နက်ကင်တော်လိုင်းလှုပ်ဆောင်တဲ့အခါမှာလက်နက်တက်စင်နိုင်မှုအခြေအနေကလည်းအရေးကြီးတယ်ပေါ့နော်ဆိုတော့ကင်ရဲ့လက်နက်တက်စင်နိုင်မှုအခြေအနေကဘယ်လိုရှိလဲခင်ဗျာတင်ယူနေမှာလုံလောက်တဲ့လက်နက်တက်စင်နိုင်မှုရှိပြီလားခင်ဗျာကျွန်တော်တို့ဟို KNDF ကဟိုလက်နက်တက်စင်နိုင်မှုကိုတော့ကျွန်တော်တို့လေ့ဝတ်ထားတယ်ကျွန်တော်တို့ဟိုအကန့်အသတ်နဲ့ပေါ့နော်လက်နက်တွေဟိုပေါ်ပြနိုင်ဖို့အတွက်ကိုလည်းကျွန်တော်တို့လုပ်ထားတယ်ဆိုတော့ကျွန်တော်တို့ကဒီပြောပြလို့ရတာကတော့ဒီတော်လိုင်းရေးမှာကျွန်တော်တို့ဆုံရှုံသွားစရာနောက်ဆုတ်သွားစရာအကြောင်းတော့မရှိဘူးဒီလက်နက်ခရံဖြစ်တင်တဲ့ပိုင်းတွေရောနောက်ဒီအင်အားပိုင်းတွေမှာရောပေါ့နော်ကျွန်တော်တို့နောက်ဆုတ်သွားစရာအကြောင်းမရှိဘူးဒီထက်ပိုပေါ့နော်ပိုအကောင်းနိုင်တဲ့ချင်းမျိုးပဲရောက်နေတယ်ပေါ့နော်ဆိုတော့ဒါကိုတော့ကျွန်တော်တို့ခင်မှာပြောလို့ရတယ်စစ်ပွဲရလကပေါ့နော်ဒီခုနအမေခွန်ကိုပေါ့နော်ဖြေပေးသွားပါလိမ့်မယ်ပေါ့နော်ဟုတ်
Hoga Bakamia, not a cubono. Grinny did ama, Taiwari pite, Taiwai and Nosadu, my energy generated shide. Soro Kianian in a blumio, minego, Tobiramu, shide, Kamia. At an rota, yes, Simsiganima, Nina Jam, one of the Lojan Tapiamuri, now the Yaperima, one of the Bone Tonga had Muri, which no Jolore, and a Mimu Mining goes to General Ru, Kndf come to one of Sway Mito in Tone, the Remove Mine, one of the good detonation in Lomabe. ပေါ်ရတဲ့အမျိုးတွေကိုကျွန်တော်တို့ဒါစစ်ဦးတည်နေကြီးကျွန်တော်တုံးတယ်ကျွန်တော်ဖမ်းမိတဲ့တလန်တွေကျွန်တော်ဖမ်းမိထားတဲ့ဒီစစ်တပ်ပိုင်းတွေကိုလည်းပေါ့နော်ကျွန်တော်တို့ညှင်းဆဲတာတွေတပ်ဖြတ်တာတွေမလုပ်ဘဲနဲ့အဲ့ဒါတွေကိုလိုက်နာတဲ့ဟာတွေပေါ့နော်ဒါကျွန်တော်တို့လေ့လာသလိုဒီလူငယ်မျိုးဆက်တွေကဒီလည်းနဲ့ထုတ်လုပ်မှုတွေလည်းနဲ့ပေါ့နော်ပြန်လဲဖြစ်စီမှုတွေပေါ
ဒီမှာကျွန်တော်တို့ရဲ့ ဖွဲ့ရဲ့ဘုနော်နိုင်ငံရေးဒီစီးဘုနော်လမ်းညွှန်မှုအောက်မှာကျွန်တော်တို့ရှိပါတယ်ဒီကော်မတီမှာကျွန်တော်တို့ကိုယ်တိုင်ကလည်းကန်ဒီယက်ထက်ကဘုနော်ဒီဘူကော်မတီတို့များကလည်းပါဝင်ပါတယ်ပါဝင်ပြီးမှကစီမှာတိုင်းပင်ပြီးမှဘုနော်ကျွန်တော်တို့ဒီနိုင်ငံရေးဖက်ကိုဘုနော်ဒီအလုပ်လုပ်ကြဘုနော်ကစီဒီကျွန်တော်တို့ကတိုင်းတိုင်းနဲ့ကန်ဖွဲ့စည်းတွေကပါတလို့နိုင်ရစားတဲ့လူတော်ကိုယ်စားလှ
ဒီကေ့စ်စီကိုကျွန်တော်တို့ကြားကာလပေါ့နော်ဒီကျွန်တော်တို့ပြင်နေရတဲ့အတိုင်ပင်ခံကောင်းစီကြားကာလရဲ့ပြင်နေအုပ်ချုပ်ရေးဒီစီမံခန့်ခွဲရေးတွေကိုပေါ့နော်လုပ်ပိုင်ခွင့်ရှိတဲ့မန်ဒိတ်ရှိတဲ့အညာစုခုအနေနဲ့ပေါ့နော်ကျွန်တော်တို့ကကေ့စ်စီကိုပေးထားတာပေါ့ဆိုတော့ကေ့စ်စီရဲ့နံပါတ်3ကပေါ့နော်နိုင်ငံရေးအဥဆောင်မှုကိုကျွန်တော်တို့ပေးထားတာဖြစ်ပါတယ်ပေါ့နော်နံပါတ်2
တယ်ပေါ့ နော် ကျွန်တော်တို့ ကိုယ်နိုင် က NUG မှာ ပါဝင် ပါတယ် အဲ့ဒါကြောင့်မလို့ ဒီ NUG မှာ ဆိုရင် ကျွန်တော်တို့ ဒီ ဝန်ကြီး ၄ဦး ပေါ့ နော် ပါတယ်လို့ NCC မှာလည်း ပေါ့ နော် ကျွန်တော် ပြည်နယ် က လူတွေက ပါဝင် ပြီးမှ ကျွန်တော်တို့ Kndf တပ်ဖွဲ့တွေက လည်း ပေါ့ နော် ဒီ NUG NCC တွေ မှာ လည်း ပေါ့ နော် ပါဝင် ပြီးမှ နိုင်ငံရေး ရ ပေါ့ နော် ချိတ်ဆက် တွေ လုပ်ကြ တယ် ပေါ့ နော် ဆိုတော့ ကျွန်တော်တို့တွေ ဒီ Federal ပြည်တော် စု ကို သွား မဲ့ နိုင်ငံရေး ကို ဒါတစိုက်မမလောက်တယ်ပြီးရင်တော့ကျွန်တော်တို့ပြည်နယ်ရဲ့ unit တစ်ခုမှာပေါ့နော်ဟိုအားကောင်းတဲ့ဒီထင်းချုံနယ်မြေတွေပေါ်လာပို့သွဲပြီးရင်တော့ဒီထင်းချုံနယ်မြေကနေပြီးမှအခြေပြုပြီးမှပေါ့နော်တနိုင်ငံလုံးရဲ့အာတော်လိုင်းရေးအားကောင်းတဲ့ပို့သွဲပေါ့နော်ဒါတွေကိုကျွန်တော်တို့တာဝန်ထမ်းဆောင်နေတဲ့အချင်းမျိုးဖြစ်ပါတယ်ဖက်ဒရယ်ပြည်တော်စုတကယ်သွားမယ်ဆိုရင်ပြည်နယ်တွေရရပိုင်ခွင့်
ပြန်ပြီးမှာပေါ့နော်ဒီခုံးလုပ်ထားတော့ပေါ့နော်မြို့သွင်းကနေတော့ ဒီမြို့တွင်တိုက်ပွဲမြို့တွင်တိုက်ပွဲတွေကအချိန်ကျစောက်ရမှာလို့ကျွန်တော်တို့ယုံကြည်တယ်လို့ဒီချုပ်တော်စစ်ကောင်စီဘက်ကပေါ့နော်ပြီးခဲ့တဲ့ဇန်နဝါရီလပြည့်ပေါ်ရီလမှာကျွန်တော်နေမျက်စိခုပေါ့နော်ဒီနေ့အားနဲ့ဒီစစ်ကြောင်းထိုးပြီးမှပေါ့နော်ဒီလက်နေကြည့်ပြီးကူလီပြီးကူတွေနဲ့ထိုးရတဲ့ပေါ့နော်ကျွန်တော်တို့ချုပ်တော်နေရာတွေကိုပြန်ဆုတ်လိုက်ရတာရှိတယ်ပေါ့နော်ဆိုတော့ကျွန
Pima Lonere, PDF, she there, General Nedu to Pima Bona, the Lanyo Nere, or Lupamasis Nego, or Valapawin Nere, the Key Governor, can be Yatari Le, Pani Bona, so the AR National Pala in General Gania and Machina and Gabona, Tabime, who you are to Kapia and all the Simi Pinga, Iriaga Poche, Tarabona, so the Mosom Murus in the type where Iria Lupit Varetwe, the
လူထုတွေနေလို့လည်းမရဘောနော်ကျွန်တော်တို့လည်းအမှာစစ်ကောင်စီနဲ့နေတိုင်းလို့လို့ဘောနော်ပျောက်ချတိုက်ပွဲတွေဖြစ်နေတယ်ဖြစ်နေမျိုးဖြစ်နေတယ်ဒီနေရာတွေကအနည်းဆုံးဘောနော်30ခန်းတော့နေပါသေးဘောနော်တော့ရှိတယ်ဘောနော်ဆိုတော့ခုနှစ်ဆယ်ခန်းတော့ဧရိယာလူထုတွေစုမှုတဲ့နေရာလူထုတွေရှိတဲ့နေရာမှာတော့ဒါဒီစစ်ကောင်စီအုပ်ချုပ်ရေးမဟုတ်တော့နေရာတွေဖြစ်ဘောနော်ဒါတမလူရပြီမှာကျန်တဲ့30
ပျက်စီးသွားတဲ့နေရာတွေပေါ့နော်အနေနဲ့ဖြစ်ပြန်စစ်ကောင်စီတရီကအများစုကတော့ပေါ့နော်မြို့ထဲမှာဒီလမ်းမကြီးပေးတွေမှာပေါ့နော်ကျူတူချက်တဲ့နေရာယူထားတာရှိတဲ့အတွက်ဒီမြို့ဒီ internet ကုလုံးရဲ့အချင်းတွေကိုအဲ့လိုပေါ့နော်ပြောပြလို့ရတယ်ပေါ့နော်ဆိုတော့ကျန်တဲ့ကပါထင်းချုပ်လဲလို့ပြောရင်တော့ကျန်တဲ့ကတော့နေရာတိုင်းမှာရှိတယ်ဒါထင်းချုပ်မှုကတော့အခြေအနေနဲ့စီးရေးပုံမှန်မှုတည်ပြီးမှပေါ့နော်ကြောင်းလဲလေးရှိပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါခင်ဗျာတိုက်ပွဲတွေဖော်ဆောင်တဲ့အခါမှာချင်းရော့ကွန်မန်းကအရေးကြီးတယ်ပေါ့နော်ဆိုတော့ KNDF အနေနဲ့ဘယ်လိုမျိုးချင်းရော့ကွန်မန်းကိုတိစောက်ထားလဲခင်ဗျာအဲ့ဒီအကြောင်းကိုပြောပြပေးပါအောင်ခင်ဗျာကျွန်တော်တို့ဒီ KNDF ကဒီချင်းရော့ကွန်မန်းပေါ့နော်ကျွန်တော်တို့စကြတဲ့ကကြုံမြင်ထားတဲ့အတွက်ကျွန်တော်တို့တွေဒီတိုင်းတားလက်နက်ကန်ဖွဲ့စည်းတခုမဟုတ်ဘူးကိုယ့်ကိုအလံတစ်ခုထောင်ပြီးမှပေါ့နော်ဒီလူကောင်းလဲတော်လိုင်းရေးကိုရရှိပြစ်လုပ်ဖို့အတွက်ကျွန်တော်တို့ဟိုဒီကောင်လေးဒီမှာထားရမျိုးမဟုတ်ဘူးနော်တော်လိုင်းရေးကိုပြပြဖြုတ်ပြီးမှကျွန်တော်တို့လူထုအာဏာတွေကိုပေါ့နော်ကျွန်တော်တို့ data ခံလူထုတွေတိုင်းတားလူထုတွေရတင်ရထားတဲ့နိုင်ငံရေးခွင့်ကိုအများဆုံးလုပ်နိုင်ဖို့အတွက်ကျွန်တော်တို့ဒီမှာထားတဲ့တပ်ဖွဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီဟိုကောင်လေး channel command ကိုပေါ့နော်ကျွန်တော်တို့ကဒီတက်ဆိုင်တဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့အဖို့ပေါ့နော်စကြရဖိတ်ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ green team မှာတပ်ဖွဲ့မှာထက်ထက်ဝင်ပေါ့နော်ပြောပြတဲ့တင်အပါဝင်နိုင်တဲ့ဒီ KA ကပေါ့နော်ကျွန်တော်တို့ရဲ့အစီအစီပဲပေါ့နော်ဆိုတော့ဒီ KA KNPP လို့လည်းခေါ်ရပေါ့နော် KNPP KA ရဲ့အစီအစီပို့ချပြီးသူဒီ KNDF ရဲ့အစီအစီချုပ်ပဲဖြစ်ပါတယ်သူရဲ့ဒီလမ်းညွှန်မှုနဲ့ပေါ့နော်ဒီခြေဆက်မှုအောက်မှာကျွန်တော်တို့အများဆုံးနေပါတယ်ဒါပေမဲ့တပြိုင်တည်းတည်းမှာပဲကျွန်တော်တို့ကပေါ့နော်ဒေတာသွင်းမှာရှိနေတဲ့အခြားသော PDF group နဲ့ပေါ့နော်ဒါဒီညီနောင်တို့ပဲပေါ့နော်ဒီတိုက်ရင်အောက်ခြေတွေမှာခြေဆက်ပြီးမှအဲ့ဒီကောနော်ဒီစစ်စင်ရေးတွေကိုလှုပ်ဆောင်နေတယ်အဲ့ဒီလိုလှုပ်ဆောင်တဲ့အတွက်လည်းကျွန်တော်တို့ရဲ့အောင်မြင်မှုတွေကျွန်တော်တို့ရဲ့ဒီရှင်းလင်းတဲ့ structure တွေပေါ့နော်ဒါတွေကိုရှိတဲ့အတွက်ကျွန်တော်တို့အတွက်အပိုမှတ်စင်ပြည်တယ်အဒီပြင်းရဲ့အုပ်ချုပ်ရေးအဒီပြင်းရဲ့စီရေးရဲ့ channel commander ကိုအဲ့လိုတိစောက်ထားပြီးမှကျွန်တော်တို့ကို night ကလည်း energy နဲ့ပေါ့နော်ဒါခြေဆက်ထားတဲ့အတွက် energy နဲ့စကားပြောတာတွေရှိသလိုကျွန်တော်တို့ရဲ့စုစည်းနဲ့လည်းပေါ့နော်ဒီတနိုင်ငံလုံးရဲ့ strategic team မှာပေါ့နော်ပါဝင်ပြီးမှသူတို့ရဲ့စီရေးသုံးသပ်မှုတွေCE နဲ့ပတ်သက်ပြီးမှပေါ့နော်စီစဉ်ဖလေမှုတွေပေါ့နော်အဲ့ဒီမှာရှိတဲ့အတွက်ကျွန်တော်တို့ကတရားတွေအားလုံးမှာပေါ့နော်စစ်နိုင်မှာပါဝင်နေတဲ့ခြေအနေမျိုးရှိပါတယ်ဆိုတော့ဒီဟာကိုလည်းကျွန်တော်တို့အပြုတ်တော်မြင်နေဟုတ်ကဲ့ပါခင်ဗျာစစ်အာဏာရှင်တော်လိုင်းကာလမှာပြည်သူလူထုကိုဘယ်လိုမျိုးသတင်းစကားပားခြင်းပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ကဒီနေ့ဒီချိန်မှာတော့တခုတည်းသောရန်သူပဲရှိတယ်အဲ့ဒါကတော့စစ်အာဏာရှင်ဖြစ်ပြီးမှပေါ့နော်ကြံတဲ့လူတွေအားလုံးကတော့ကျွန်တော်တို့ရဲ့မိဖက်အနေနဲ့ပေါ့နော်နှိမ့်ဆုံးအစ်မရှိပြီးမှခြေဆက်မှုတွေနဲ့ပေါ့နော်နားလည်မှုတွေကျွန်တော်တို့တွားနေကြတဲ့အတွက်ပေါ့နော်ဒီနေ့တစ်ချိန်တည်းခုနပြောတဲ့ဒီပေးထွက်ဆိုးကျိုးတွေပေါ့နော်မရှိဘူးပေါ့နော်ကျွန်တော်တို့ကလည်းဟိုတနင်္ဂနွေလောက်မှရှိတဲ့တပ်ဖွဲ့တွေတနင်္ဂနွေလောက်မှရှိနေတဲ့ကျွန်တော်တို့ဒီအခြားသော EO တွေနဲ့ပေါ့နော်ကျွန်တော်ပြည်နယ်မှာပဲရှိပေါ့နော်ဒါဒီဖွဲ့တွေနဲ့ကျွန်တော်တို့ဒါပုပ်ပွင့်လင်းလဲကြော်ကြညာချင်တယ်ဒီနေ့တော်လိုင်းကြီးမှာကျွန်တော်တို့ဖက်ကဆုတ်ယုတ်သွားဆရာဆုံးရှုံးသွားဆရာအကြောင်းမရှိဘူးဒီတပ်ဖွဲ့ကမဖြစ်မနေအောင်မြင်မှာဖြစ်တယ်ပေါ့နော်ဒါတနင်္ဂနွေရဲ့တိုးတက်မှုချင်းတွေကိုဒါအဖွဲ့တီတီကတနည်းပြည့်လာတဲ့ချိန်မျိုးမှာကျွန်တော်တို့ဒါတုံ့တက်လို့ရပြီပေါ့နော်ဒါမဲ့ဘယ်နေရာမှာပဲကျွန်တော်ရှုံးနေမှာဖြစ်တယ်လဲဆိုတော့ကျွန်တော်တို့ရဲ့စိတ်ဝင်ကြွယ်မှုပေါ့နော်နောက်ဒီတမိုင်းတစ်လျှောက်မှာပေါ့နော်တပ်ဖွဲ့ဟိုဒီတော်လိုင်းအင်အားစုချင်းချင်းတပ်ဖွဲ့တွေပြန်လည်ဖြစ်သွားတဲ့ချိန်မျိုးဒီလိုအမားမျိုးကိုတော့ကျွန်တော်တို့ဟိုလက်ခံလို့မရဘူးဒီအမားမျိုးကိုလည်းကျွန်တော်တို့လုပ်မှာမဟုတ်ဘူးပေါ့နော်ဆိုတော့ဒါကျွန်တော်တို့ရဲ့ဟိုဘယ်လဲ priority ဖြစ်တယ်စစ်ကောင်စီဘက်ကလည်းလက်ရှိချင်းနေမျိုးမှာတော့ကျွန်တော်တို့ကိုဒီဟာနဲ့ပဲပေါ့နော်ဟိုဟိုဘယ်လဲနီးမျိုးစုံနဲ့ပေါ့နော်လုပ်နေတယ်ကွင်းဆင်ပြီးမှပေါ့နော်တချို့တော့တည်င်းလုတ်ချံမှုတွေကွင်းဆင်ပြီးမှတချို့တော့ဒီ action ပေါ့နော်ဒီလုပ်ရတွေကိုဖန်တီးတဲ့ဟာတွေကျွန်တော်အများပြတွေ့တယ်အဲ့ဒါကိုကျွန်တော်ကြော်လာဖို့လုပ်နေတယ်ပေါ့နော်စစ်ကောင်စီရဲ့ထောင်ချက်ကိုကျွန်တော်မဝင်ပဲနဲ့ဒီမိဖက်နေနေပေါ့နော်အမြဲတမ်းရှိနေကြဖို့ရဲ့အယုံကြည်နေကြဖို့ကအရေးကြီးတယ်ဆိုတာကိုလည်းဒီကနေ့လည်းပြောလို့ပါတယ်ခင်ဗျာဟုတ်ကဲ့အခုလိုမျိုးပြည့်ပြည့်စုံစုံဖြည့်ကြပေးတဲ့အတွက်မြန်မာနောက်ကကျေးဇူးတင်ပါတယ်ခင်ဗျာ